I'm going to Burma. Go to the sound of the guns, go to the sound of need. Thank you so much, Starlink people, Elon Musk and company, and family. The more you love each other, the more we're a family. We love y'all because you made this. And here we are in Burma. ကရပြည်နယ်ကနေရာတချို့မှာ Starlink Internet ကိုအကန့်အသတ်နဲ့လူတချို့အသုံးပြုနိုင်ပြီလို့သိရပါတယ်။ Free Burma Ranger အဖွဲ့ကိုတည်ထောင်သူ American Two တပ်ဖွဲ့ဝင်ဟောင်း David Yuban ကလည်းကရပြည်နယ်တနေရာမှာ Starlink Internet အသုံးပြုလို့ရပြီဖြစ်တဲ့ကြောင်းသူရဲ့ Twitter စာမျက်နှာမှာဇွန်လ8ရက်နေ့ကရေးသားခဲ့ပါတယ်။Starlink Jodu Internet ဆိုတာနည်းပညာနဲ့ကမ္ဘာအချမ်းသာဆုံးပုဂ္ဂိုလ်ဖြစ်လာတဲ့ Elon Musk ပိုင်ဆိုင်တဲ့ SpaceX ကုမ္ပဏီရဲ့စွမ်းဘကနဲ့ရရှိနေတာဖြစ်ပါတယ်။ဒီကနေ့မှာတော့ Starlink အကြောင်းအနည်းငယ်လေ့လာကြည့်ရအောင်ပါ။ရုရှား Ukraine စစ်ပွဲစတင်ပြီးရက်အနည်းငယ်ကြာမှာတော့စီးပွားဖြစ်အာဂါတနိပညာ Starlink နဲ့ပတ်သက်လို့ကမ္ဘာသတင်းတွေမှာအထူးတလဲဖော်ပြလာခဲ့ကြပါတယ်။ Ukraine မှာစိတ်ချရတဲ့ Internet ဆက်သွယ်မှုရရှိအောင်နိပညာပိုင်းအကူအညီမဲ့လို့ SpaceX Company တည်ထောင်သူလည်းဖြစ် CEO လည်းဖြစ်တဲ့ Elon Musk ကစစ်ပွဲဖြစ်ပြီးနှစ်ရက်ကြာမှာပြောဆိုခဲ့ပါတယ်။အဲ့ဒီချိန်ကစလို့ Starlink ကို Ukraine နိုင်ငံသားတွေရဲ့တံပြန်စစ်မှာအရေးပါတဲ့အရာတစ်ခုအဖြစ်တားလင်းအတုံးပြူရာနဲ့ပတ်သက်လို့လည်းစိုးကွက်တွေရှိတယ်လို့သတင်းတွေကထွက်ပေါ်နေပါတယ်။ SpaceX ကုမ္ပဏီက Starlink ကို2019ခုနှစ်မှာစတင်ခဲ့တာဖြစ်ပါတယ်။ကမ္ဘာအပြင်မှာကီလိုမီတာ900ကျော်လောက်မှာလဲပတ်နေတဲ့ဂျိုဒူအစုအဝေးကနေတဆင့်ထုတ်လွှင့်ပေးတဲ့ Internet ဆက်သွယ်ရေးစနစ်ပဲဖြစ်ပါတယ်။ Planet ဂျိုဒူဆက်သွယ်ရေးစနစ်ဖြစ်ပါတယ်။ဘာတော့ broadband internet ဆက်သွယ်ရေးရရှိဖို့အတွက်လို့ SpaceX ကဆိုပါတယ် UHF ကတော့မြန်နှုန်းမြင့် internet ဆက်သွယ်ရေးရရှိပြီးလူများစွာအတွက် digital ဆက်သွယ်ရေး online လုပ်ငန်းကုန်ပစ္စည်းနဲ့သတင်းချက်လက်တွေရရှိဖို့ဖြစ်တယ်လို့ဆိုပါတယ် Russia Ukraine စစ်ပွဲစတင်ပြီးရက်အနည်းငယ်ကြာမှာတော့ Ukraine digital အသွင်ပြောင်းရေးဝန်ကြီး Mikhail Fedorov ကစစ်ပွဲအတွင်းတည်ငြိမ်တဲ့ internet ဆက်သွယ်မှုရရှိဖို့အတွက် Starlink ဝန်ဆောင်မှုကိုအသုံးပြုခွင့်ပေးဖို့အကူအညီတောင်းခံခဲ့ပါတယ်Fedorov တောင်းဆိုတာနဲ့ပတ်သက်ပြီး12နှစ်အတွင်းမှာပဲ Elon Musk က Ukraine မှာ Starlink ဝန်ဆောင်မှုတွေတုံးလို့ရပြီလို့ Twitter မှာတုတ်ပြန်ခဲ့ပါတယ်။ SpaceX အနေနဲ့ Ukraine မှာ Internet ဝန်ဆောင်မှုပေးဖို့လှုံ့ဆော်ရမှာ။နိုင်အနေငယ်သာကြာမြင့်ခဲ့ပြီးလိုအပ်တဲ့နည်းပညာပစ္စည်းတွေပို့ဆောင်မှုအတွက်နှစ်ရက်ပဲအချိန်ယူခဲ့ရပါတယ်။အခုချိန်မှာတော့ Ukraine မှာ Starlink ကိုအရက်ဖက်နဲ့စစ်ဘက်ကအသုံးပြုနေကြပြီဖြစ်ပါတယ်။2022ခုနှစ်မေလမှာတော့ယူကရိန်းနိုင်ငံသားတသိန်းခွဲကျော်က Starlink Internet ဝန်ဆောင်မှုကိုနေ့စဉ်အသုံးပြုနေကြပြီဖြစ်ပါတယ် Starlink ဟာယူကရိန်းအတွက်မရှိမဖြစ်အရေးပါတဲ့အကူအညီဖြစ်တယ်လို့ Fedorov ကအတိအမှတ်ပြုခဲ့ပါတယ်Starlink နည်းပညာကိုယူကရိန်းရဲ့ဆက်သွယ်ရေးအခြေခံအဆောက်အုံနဲ့ခက်မြန်မြန်ပေါင်းစပ်အသုံးပြုနိုင်လာတာနဲ့အမျှယူကရိန်းစစ်တပ်ဟာလည်းမောင်းသူမဲ့လက်ရင်တွေကိုသုံးပြီးစောင့်ကြည့်ထောက်လှမ်းရေးလုပ်တာတွေရန်သူနယ်မြေတွေကိုရှာဖွေပြီးတိုက်ခိုက်တာတွေစတဲ့တီထွင်ဖန်တီးမှုရှိရှိနဲ့အသုံးပြုလာခဲ့ကြပါတယ်
နည်းပညာပိုင်းကကြည့်မယ်ဆိုရင်တော့ကမ္ဘာပတ်လမ်းနဲ့ဂျိုးရုဆက်သွယ်ရေးစနစ်ဟာစိတ်ချရပြီးအသုံးဝင်တဲ့စနစ်ဖြစ်ပါတယ်။ဒါပေမဲ့စတားလင်ရဲ့ကနဦးရွယ်ချက်ကနေလမ်းကြောင်းပြောင်းသွားခြင်းကဘာကိုထောက်ပြနေလဲဆိုရင်တော့စစ်ပွဲရေးတမားကြီးတွေလက်ထဲမှာရှိနေတဲ့နည်းပညာအထောက်ပံ့တွေကိုစစ်ပွဲတွေမှာတိုက်ရိုက်အသုံးပြုလာခြင်းဆိုတဲ့ဆိုးကွက်အနေအကိုမြင်လာရပါတယ်။ပိုပြီးရှင်းအောင်ပြောရမယ်ဆိုရင်တော့စစ်ပွဲတွေမှာနည်းပညာဂူရုတွေကစီပွားရေးသမားကြီးတွေရဲ့အောက်လက်တွေတွဲပါလာနိုင်တဲ့ဆိုတဲ့အချက်ကိုအဓိကထောက်ပြနေတာဖြစ်ပါတယ်။ကနဦးမှာတော့ Elon Musk ဟာ Pride စိတ်အခြေခံပြီး Ukraine မှာကုန်ကျစရိတ်နည်းနည်းနဲ့အသုံးပြုခွင့်ရအောင်လုပ်ပေးခဲ့တာပါ။ Ukraine ကို Starlink အသုံးပြုခွင့်ပေးပြီး6လကျော်အကြာ2022ခုနှစ်စက်တင်ဘာလမှာတော့ကွန်မတီကနောက်ထပ်ကုန်ကျစရိတ်တွေကိုမဆိုင်ထုတ်ပေးနိုင်တော့ဘူးလို့အမေရိကန်စစ်ဌာနချုပ်ပင်တဂွန်ကိုစာရေးသားအကြောင်းကြားခဲ့ပါတယ်။အမေရိကန်ကာကွယ်ဝင်ကြီးဌာနဟာယူကရိန်းအစိုးရနဲ့စတားလင်ကိုစစ်ဖက်အသုံးပြုမှုအတွက်ကုန်ကျစရိတ်ကိုစိုက်ထုတ်ပေးဖို့တင်တယ်လို့အကြောင်းကြားစာမှာဖော်ပြထားပါတယ်။စတားလင်ကိုယူကရိန်းမှာအသုံးပြုခွင့်ပေးဖို့အတွက် Space A 2022ခုနှစ်ကြန့်ရှိတဲ့လတွေမှာဒေါ်လာတန်120လောက်ကုန်ကျခံရမှာဖြစ်တယ်လို့ဆိုပါရယ်။နောက်ထပ်ဆန်းနလားဆက်လက်လဲပတ်နိုင်မှုအတွက်အမေရိကန်ဒေါ်လာတန်400ကုန်ကျမှာဖြစ်ပါရယ်။ဒါပေမဲ့ Starlink ကိုစစ်ပွဲမှာအသုံးပြုဖို့အတွက် Space A ဟာအလောက်အကုန်ကျခံနေရတာတော့မဟုတ်ပါဘူး။ဂျိုးတို့ချိတ်ဆက်ရေးစလောင်ပန်း85ရာခိုင်နှုန်းနဲ့ Internet ဆက်သွယ်ရေး30ရာခိုင်နှုန်းတို့အတွက် USA လို့အမေရိကန်အဖွဲ့အစည်းတွေပိုလန်နဲ့အခြားအဖွဲ့အစည်းတွေကငွေကြေးထောက်ပံ့ပေးခဲ့ကြတာဖြစ်တယ်လို့ကုမ္ပဏီကထုတ်ပြန်တဲ့စာရင်းအင်းတွေအရသိရပါတယ်။ Starlink ကိုရကိုပြုပြင်ထိန်းသိမ်းမှုဒေါ်လာကိုဒေါ်လာတန်း20လောက်ကုန်ချနေတယ်လို့ Elon Musk ကပြောဆိုထားပါတယ်။They're here, just waiting to be put together by highly trained engineers. Unsurprisingly, SpaceX has one of the most incredible factories in the world. Ukraine မှာ Starlink ဆက်လက်လက်ပတ်နေတာကိုကြည့်ရမယ်ဆိုရင်တော့ American ဆိုရဟာကုန်ကျစရိတ်အကုန်လုံးမဟုတ်ရင်တော့မတော်တော်များများကိုစိုက်ထုတ်ပေးထားတယ်ဆိုတာတော့သိတာပါတယ်။ Ukraine မှာ Starlink အသုံးပြုဖို့ကလွယ်ကူပါတယ်။ Slowman ကိုခလုတ်ဖွင့်လိုက်ပြီး15မိနစ်အကြာမှာတော့အနည်းဆုံး Starlink ဂျိုတုငယ်တစ်ခုနဲ့ချိတ်ဆက်ပေးမှာဖြစ်ပါတယ်။2023ခုနှစ်ဖေဖော်ဝါရီလရောက်တဲ့အခါမှာတော့ Starlink အသုံးပြုမှုနဲ့ပတ်သက်လို့ Space A ကမူဝါဒပိုင်းအပြောင်းအလဲဖော်ဆောင်ခဲ့ပါတယ်။ Ukraine မှာထိုးစစ်ဆင်ဆင်ရေးရွယ်ချက်နဲ့ Starlink ကိုအသုံးပြုနေတာပိတ်ပင်မယ်လို့ကုမ္ပဏီကထုတ်ပြန်ခဲ့ပါတယ်။ Starlink ကို Ukraine စစ်တပ်ကထိုးစစ်ဆင်ဆင်မှုရွယ်ချက်နဲ့အသုံးပြုနေတာကိုဘယ်တော့မှလိုလားခဲ့တာမျိုးမရှိဘူးလို့ Space A ဥက္ကဋ္ဌနဲ့ Chief Operation Operator Gwen Shawwell ကပြောဆိုခဲ့ပါတယ်။Ukraine စစ်တပ်ကထိုးစစ်ဆင်ရမှာ Starlink ကိုအသုံးပြုနေတာကိုတည်တည်ကြည်နဲ့တနည်းလောက်ခွင့်ပြုခဲ့ပြီးမူဝါဒပြောင်းလဲခဲ့တာဖြစ်ပါတယ် Starlink satellite internet service to control drones company CEO Gwen Shotwell says the system was never meant to be weaponized Starlink ကိုစစ်ဘက်မှအသုံးပြုလိုက်မယ်လို့ကြိုတင်တွက်ဆခဲ့ပူခြင်းရှိမရှိမေးမြန်းတဲ့အခါမှာတော့ Shotwell ကမစင်စားခဲ့ဘူးလို့ပြန်ဖြေခဲ့ပါတယ်ကွန်မတီရဲ့အဆုံးပြတ်ချက်အပြောင်းလဲဟာယူကရိန်းစစ်တပ်ရဲ့စွမ်းဆောင်ရည်အပေါ်အနည်းနဲ့အများတက်ရောက်မှုရှိမှာကတော့အသေးချာပဲဖြစ်ပါတယ်။ Starlink ဟာယူကရိန်းစစ်ပွဲမှာအရေးပါတဲ့နည်းပညာဆိုတာသိခဲ့ကြပြီပါပြီ။ဒါပေမဲ့ပိုကလစ်ကပိုင်းနည်းပညာနဲ့ဆက်ဆက်ပြီးကောင်းကွက်ဆိုးကွက်တွေလည်းရှိနေပါသေးတယ်။ကောင်းကွက်တွေကတော့ Starlink အသုံးပြုခွင့်ပြုတာကမြန်ဆန်ထိရောက်လွန်းတာပါပဲ။Starlink နဲ့ပတ်သက်လို့ပထမဦးဆုံးသဘောတူညီမှုကို Twitter မှာရေးသားရင်းလုပ်ခဲ့ကြတာဖြစ်ပါတယ်။Ukraine မြေပြင်ကိုလိုအပ်တဲ့ပစ္စည်းတွေပို့ဖို့ကလည်းနှစ်ရက်ပဲကြာခဲ့ပါတယ်။အစိုးရရဲ့ကျိုးနေစနစ်တွေနိုင်ငံရေးတွေကိုကြော်လွန်ပြီးလုံနိုင်ခဲ့တာဖြစ်ပါတယ်။ဒုတိယချက်ကတော့အရက်ဖက်နဲ့စစ်ဖက်ကမြန်မြန်ဆန်ဆန်အသုံးပြုနိုင်ခဲ့တာပါပဲ။ Ukraine မှာဆိုရင်တော့ဆေးရုံ၊စာတင်ကြောင်းနဲ့စစ်တီတွေဟာကြိုတင်လေ့ကျင့်သင်ယူမှုအထူးတက်လဲပေးစရာမလိုပဲနည်းပညာကိုကောင်းကောင်းအသုံးချနိုင်ခဲ့တာဖြစ်ပါတယ်။ဥပမာ Starlink နေရာမှာစစ်ဖက်တည်တပ်သုံးနည်းပညာတစ်ခုသာဖြစ်မယ်ဆိုရင်တော့တည်ကြတာတစ်ခုကတော့ကြိုတင်လေ့ကျင့်သင်ကြားမှု training မရှိဘဲကောက်ခံငင်ကအသုံးပြုဖို့ဆိုတာမဖြစ်နိုင်တဲ့ကိစ္စဖြစ်ပါတယ်။နောက်ထပ်ကောင်းကွက်တစ်ခုကတော့နည်းပညာကအစစ်မြစ်ပြီးကုန်ကျစရိတ်အတော့ကိုနေပါတာဖြစ်ပါတယ်။ကမ္ဘာပတ်လမ်းနဲ့ဂျိုးတုတွေဟာလွတ်တင်အသုံးပြုဖို့အတွက်တစ်ခုချင်းစီအနေနဲ့တမတ်ရိုးကျဂျိုးတုတွေနဲ့နှိုင်းချင်ရင်ကုန်ကျစရိတ်အင်မတန်ကိုနေပါပါတယ်။ Space A လို့ကုမ္ပဏီတွေဟာကုန်ကျစရိတ်ကိုတွက်ချက်ပြီးလဲပက်ရတဲ့အထွတ်အသုံးပြုသူတွေအတွက်လည်းကုန်ကျစရိတ်နေပါစေပါရယ်။ပြီးတော့ Space A လို့အောင်မြင်တဲ့ကုမ္ပဏီတွေဟာအတော်ဆုံးနည်းပညာသမားတွေကိုစုစည်းထားတာဖြစ်ပါတယ်။
It cools down by a lot. The robots and tools here inspect parts down to the thousandth of an inch to make sure everything is working element analysis, and it acts as a service storage for their solid 3D modeling. But things get really impressive when you step into the manufacturing facility. Stalin was a mugo yayutare, Ukraine in Egaro, Digesa adra, Batakuma, Gangai Kambi, Pieshimu Mulubu, Sure, Gangua Pe, Pibare, Sukun in Egaro, Emetango Yejide, Sato Yechega, Sauna Patalo, Community Kurego, Wakwa Atayaraha, Yeshima, Pietana, Shilana Nesura, Stalin Piega, Piata, Nivare. Sendamabia, Topa Muyashina Motua, Bay America, Soya, Instant Jushingama, Jawimi Amakan Biramu, Dejao, Ubri Jonah, and Yellow Song Biramu, Meshiba. Ilumaska, Ukraine, Kuni Genet Six and Anne Satin Keramo, Bogliga, Comi de Kua, a Chamber Lauti, Kuni Bina Mesura, Matejatlu, a Chate Topia in a Patalule, Gavananga Tidiga, a Soyari Atua, Tata Mateto Muara, Chama Tana Mamho Babu. Space Foundation ရဲ့ အစဉ်ကစားတစ်ခုအရတိမကြသေးတဲ့ခုနှစ်တက်ဂရိတ်တွေအတွင်းမှာအာကာသလုံငန်းအကြီးအကျယ်ဖွံ့ဖြိုးတိုးတက်လာပြီးလုပ်ငန်းတစ်ခုလုံးရဲ့တန်ခိုးပမာဏဟာဒေါ်လာ450ဘီလီယံဝန်းကျင်ရှိပါတယ်။ အထူးသဖြင့် ပြုရမှာကတော့ 89 ရာခိုင်နှုန်းဟာ ပုဂ္ဂလိက ပိုင်တွေ ဖြစ်တယ်ဆိုတဲ့ အချက်ပဲ ဖြစ်ပါတယ် အာကာသဆိုင်ရာ စီးပွားရေး လုပ်ငန်းနဲ့ နှက်ဆိုင်တဲ့ နည်းပညာတွေမှာ ပုဂ္ဂလိက ခန်းခံတာက လွှမ်းမိုးလို့ လာနေပါတယ် ကမ္ဘာ နိုင်ငံတွေရဲ့ အစိုးရ အဖွဲ့ အသီးသီးတွေ အနေနဲ့ အနာဂတ်မှာ ဖြစ်လာမယ့် စစ်ပွဲတော် လကောင်း တဘာဝ ဘေး အနေရဲ့ တုတ်ပြန် ဆောင်ရွက်ရေးမှာတော် လကောင်း Space A ကို လစ်လူရှုထားလို့ မဖြစ်တော့တဲ့ အခြေအနေမှာ ရောက်ရှိနေပြီ ဖြစ်ပါတယ် For today's flight Raptor 1 Go. Raptor 2? Go. Stage 1? Go. Yeah. Go. 6. Ignition. 2. ဒါကြောင့်အစိုးရကောင်းဆောင်နေအနေနဲ့အထူးသဖြင့်တော့ထိတ်တန့်ရောက်လာတဲ့နှီးပညာကွန်မြူနတီတွေနဲ့ပုံမှန်ထိတွေ့ဆက်ဆံဖို့လိုလာသလိုပြည်ပကနဲ့ဘေးဒုက္ခအခြေအနေတွေမှာနှီးပညာအထောက်ပံ့တွေကိုတာဝန်ယူမှုတာဝန်ခံမှုရှိစွာထောက်ပံ့ပေးနိုင်မှုအတွက်အစိုးရနဲ့ပုဂ္ဂလိကကဟန်ချန်ညီညှိနှိုင်းဆောင်ရွက်နိုင်မှုလိုအပ်လာပြီပဲဖြစ်ပါတယ်ခင်ဗျာ Saturn V heading to space. Next cue.